ตู้ถุยลูกบ่เนาะลุกลุไม่อยากอ่ะไอ้หลูรอท้าทามมาบ่รู้ลุกลุไม่อยากท้าทาราสรแล้วดิโกยงจีใส่ชาเลยตะเบ้ดิตู้หน้ามาท้าไปท้าไล่เลยดิแล้วตู้ตู้ชินตัวราบ่แล้วกูชินจะไม่รู้ตู้ไล่เลยไม่ไล่เลยด่าเว้ยตู้ไล่โหลจนอดทุบพี่รอโหเปลี่ยนเซนไล่อ่ะล่ะทุบพี่รอสินจินไล่อ่ะล่ะไม่ใช่หรอกตู้ยึดแต่ฉิบบ่ก็ว่าซานาลุงอ่ะจนอดตะแกไม่ใช่ไม่ผิดจนอดตะแกว่ะตู้ไม่ใช่ไม่หนีได้เลยครับตู้น้ามาใส่ชาตู้ถุยหลูบ่เนาะลุกลุไม่อยากอ๋อไอ้หลูรอท้าทามมาบ่รู้ลุกลุไม่อยากท้าทาราสรแล้วดิใช่ดิกูยงจีใส่ชาเลยตะเบ้ดิตู้น้ามาท้าไปท้าไล่ดิแล้วตู้ตู้ชินตัวราบ่แล้วกูชินจะไม่รู้บะเนยลุกแกนะลูอเนเน่ဆိုရင်တော့လဲ2ရောက်3တော့ရှိရပါဘောအဲ့လို तू မသိရလူတွေသိရလူတွေရောပေါ့အဲ့လိုထားထားလားသူနည်းနည်းမသိရလေးပြောလို့ပါမမလိုက်ပြင်ပဲခုပြီးနာမှာကျွန်တော်က तू လိုက်လိုက်မလိုက်လိုက်ဒါပါပဲ तू လိုက်လို့ကျွန်တော်အတွက်ထူးပြီးတော့ဟိုပြင်ဆင်လိုက်ရတာထူးပြီးတော့ဆင်ကျင်လိုက်ရတာလည်းမရှိပါဘူး तू လိုက်လိုက်မလိုက်လိုက်ဒါပါပဲ तू လိုက်ဒီဖြစ်စေမလိုက်ဒီဖြစ်စေကျွန်တော်ခေါင်းထဲမှာကျွန်တော်ရိုက်ခြင်းနဲ့ကားရိုက်မယ်ပြီးသွားလို့ရှင်ကျွန်တော်ကလိကျင်နဲ့ဖုန်းကလိမယ်ဒါပဲအဲ့ဒါ तू ကမသိတာလေဟုတ်ကဲ့ तू ကမသိတာမသိဘူးအဲ့ဒါကြတော့ဘယ်လိုပြောပြမလဲ तू အသက်တဝက်တောင်မကဘူးလေ तू ကသိနေတာဘယ်နှစ်တုန်း14နှစ်15နှစ်လောက်ပြီလား तू 14 15နှစ်က तू ကသိနေရပြီဆိုတော့ तू လည်းကိုလောက် तू ဘယ်မှာလဲ तू ပေါ်သီးခံနိုင်တဲ့လူရှိမှာမဟုတ်ပါဘူးအဲ့လိုပဲကိုပေါ်လဲဟို तू လောက်သီးခံနိုင်တဲ့လူမရှိနိုင်ပါဘူးအဲ့လိုနေပဲတန်ရုံးစင်နေပဲပေါ့နော်ကိုတွေမြောက်ကြတော့လူရန်ဖြစ်လိုက်ပြောလိုက်အဲ့လိုမျိုးနဲ့ပါပဲ။နေများတဲ့ကိုဟိုဘာဟောမလဲ။တငယ်ချင်းညီမောင်နှမကြီးလိုပါပဲ။အမကတော့အရင်ရစ်တက်တယ်ပါပါ။အဲ့လိုမျိုးကဒီလိုနှစ်ယောက်ရှိတဲ့မိကုံမျိုးအင်တာဗျူးမျိုးမှာမရသလားလို့။သူရစ်တာချစ်ဖို့ကောင်းပါ။ဆန္ဒလို့ရကျွန်တော်တို့တကယ်မရှိမှဖြစ်ပါ။ကျွန်တော်တကယ်ပါ။သူမရှိရင်မနေတတ်တဲ့ခါပါပါ။အဲ့လိုတော့မရှိဘူးကျွန်တော်ကတော့ရှိကျွန်တော်ကတော့ရှိတယ်ကျွန်တော်ကတော့အဲ့လိုမျိုးအိမ်ပြန်လာလို့သူ့မတွေ့ရရင်တခုလုံနေတယ်လို့ခံစားရမျိုးအိမ်ထဲမှာတင်းတင်းလေးတော့လိုက်ရှာနေရရောက်လိုက်ဘယ်မှာလဲအိမ်လေးကတင်းတင်းလေးကိုအဲ့ဒါတော့သူပြောတော့မဟုတ်ပါဘူးအင်းကသမီးညောက်တယ်အဲ့လိုပဲမမရောဝင်လာတဲ့မမရောဆိုတော့အဲ့လိုမျိုးပေါ့ဆိုတာဟိုအမင်းသားပေါ့ထိုက်ကြတဲ့ကိုအိမ်နောက်ဘက်ပြေးပြေးချေတာကိုယ့်ဘက်ကသူတို့ပြရတယ်ရှိတယ်ဘာလို့ तू အစပြီးတော့ဟိုကိုစပြီးတော့ကြိုက်ခရေကအဲဘာမှမဖြစ်သေးဘူးလေចောင်းသားပဲရှိသေးတာ ਉਹ အဲ့တုန်းကအဲတိတ်တော့အရင်ကြီးတော့ तू ကြကြတော့မရှိပါဘူး तू ကတော့လုံးချင်စိတ်ရှိတယ်ရအောင်လုံးနိုင်မလုံးနိုင်ဆိုတာတော့စမ်းကြည့်ရမှာလုံးချင်စိတ်ကတော့တကယ်ရှိတယ်သမီးကြီးကိုဟိုလုံးတယ်လုံးမလုံးဘူးတော့အမှမပြောဘောเนาะ तू ဝါသနာပါတယ်ဆိုရင်တော့လုံးပေါ့လုံးရင်တော့ဖြစ်အောင်လုပ်လို့ပဲပြောထားတယ်။အမကအခုနောက်တောင်မှလိုက်တာမဟုတ်ဘူးဆိုတော့သမီးနောက်လေတိတ်လိုက်ဖို့မရှိဘူး။သူ့ဖေကတော့သူ့တောင်းရင်မလို့ပြောတယ်။အမကတော့မလိုက်ဘူး။ကျိန်းသေးတယ်။လိုက်ချင်ဘူး။ဟုတ်ဒါဆိုတော့အခုတောင်းယူမယ်ဆိုလို့ဟုတ်ဖြည့်စည်းပေးမှာအဲ့လိုဟုတ်တယ်။သူတို့လည်းဟိုဝါသနာပါတယ်ဆိုလို့ကအကြီးမားပေါ့နော်။အမတော့လိုက်လည်းမလိုက်ချင်ဘူး။အစတည်းကအမကအဲ့ဒါကျတော့အငယ်မှအမနဲ့တူလားမသိဘူးပေါ့နော်။အဲ့လိုမျိုးအဲ့သူကအကြီးမားတော့သူ့အဖေနဲ့ပူတူလို့ထင်ပါတယ်။အမကသူအရင်ကတိုးဆောင်လို့ဆိုလဲအမလိုက်တယ်။အဲ့လိုမျိုးကိုရုပ်ရှင်ထုတ်လို့ရတာအမအတော်တော်နေပါတယ်လိုက်တာ။အဓိကကို management ပဲအမလုပ်တယ်။ယုံကြည်စိတ်ချတဲ့ manager တွေကိုအမ manager တယောက်ထဲမှာထားအောင်။ဟုတ်ကဲ့။အဲ့လိုမျိုးပေါ့။ကျွန်တော်သူတို့ကိုဘယ်ဟာမှားတယ်ဘယ်ဟာမှန်တယ်ဆိုတာကိုရွေးချယ်တတ်အောင်သူ့သူသိအောင်လုပ်ပေးလိုက်မယ်။ကျွန်တော်တို့အမြဲတမ်းပြောရစကားရှယ်ဒရီရုခေတုံကရှူတင်ကိုမဲအမေမမလိုက်တဲ့မင်းသမီးတယောက်ရှိတယ်ရှူတင်ကိုအမေမပါတဲ့မင်းသမီးသူကသူမအောင်ပြီးတော့ရှူတင်လာတယ်သူ့လို့သူကိုယ်တိုင် manage လုပ်သွားတဲ့မင်းသမီးမနန္ဒာလိုင်းပေါ့နော်မနန္ဒာလိုင်းအကြောင်းလေးတွေသူပြောပြတယ်အဲ့လိုဖြစ်အောင်လုပ်ဘာလို့လဲဆိုတော့ကျွန်တော်လည်းမင်းသမီးဖြစ်ဖြစ်နေရှူတင်လိုက်ထိုင်ရတော့ဘယ်တော့မှလုပ်ပြမဟုတ်ဘူးလေအဲသူ့မရလည်းမလိုက်ဘူးဆိုတော့ตุ๊บตาตูตูเมนทมี้ลงได้เฉยจ้าแล้วตุ๊บตาตูเดียวแท้เว้ยโหตั้วနိုင်အောင်တော့ train ไปไล่มาป่ะตูเนี่ยอธิกอาเนเจ็ดตะคูก็ป่ะเนาะโห
ูเล่าเช่นนั้นทุกคนตีอ่ะอะไรนี่ทุกคนชีเล่าเช่นนั้นทุกคนตีอ่ะอะไรนี่ทุกคนเราจะรู้ตีตีเฉยๆเลยโอ้กายแรงเลยชาบีอ่ะมั้งตมีเรื่องว่ามาพิเศษเจนเนี่ยสมมติว่าเสียงวิพีมีจริงๆพี่ว่าทำอยู่หรือเปล่าหรือว่ามีชีว่าตัวเล่าเช่นเนี่ยอุตส่าห์โหวังกูไหมแต่เขาไปบอกน้องตัวเช่าบอกตัวยัดดินหายเนี่ยตัวพี่ไปพิเศษเจนนะ